Along my Mlaba, UK Masti, a Facebook name, YouTube channel, and a Jusu Bade, the EFK, a Pubununwe champion, Libabu Tingado, FK, a Tisma Asema, Inguema, Norway City, Nekayari. So Libabu Tinga, the Leshima, the Norway Go, Pigate, the Bajogale, Pinyani Matu, Tabibi, the Libabune, Ibuadonga, Dismit, Dingu, Nauka, like Zabido, Tongu, Tukune, Nangere Che, Didibuamale, and Panayo Yin, the three a Tiga Zamari to Toli, and Napibido Kazagede. ထုံးစံတိုင်းလစ်ပါဘူးအသင်းကဒါအရန်နေတဲ့ကစားခဲ့ပေမဲ့သူတို့အသင်းရဲ့အခြေအစဉ်တန်းကိုပြသနိုင်တယ်အရန်ကစားမတွေကိုနေရာပေးတဲ့ရာခင်ကလော့အတွက်တော့ဒါအဓိကကစားမတွေကိုအနာပေးနိုင်ခဲ့သလိုလစ်ပါဘူးနေနဲ့အရန်အင်အားတောင့်တင်းနေဆိုတော့ကိုပြသနိုင်ခဲ့တဲ့ပွဲလေဖြစ်ပါတယ်ဆိုတော့ဒါလစ်ပါဘူးဘက်ကကလော့အနေနဲ့သူ့လက်ထက်ပထမဆုံးချိန်အဖေကပ်ပြိုင်ပွဲရဲ့ควอเตอร์ไฟနယ
Africa နဲ့ပတ်သက်လို့ဒီယာဒီမှာပြစ်မှတ်ထားတဲ့အချိန်မှာဒီနေ့ပွဲကိုတော့တီချာအားထိုက်ကစားခဲ့တာလည်းတွေ့တယ်ဒါထုံးတဲ့နိုင်လီဗာပူးရဲ့အရန်ပွဲစဉ်တွေတော်တော်များများဒီလိုဖလားပြိုင်ပွဲတွေတော်တော်များများဆိုရင်ဒါဒီဂျပန်ကစားမမီနာမီနိုကတော်တော်လေးအရေးပါတယ်ဒါလီဗာပူးမှာတော့သူမျောလင်းထားတဲ့လောက်ခြေစွမ်းမျိုးဒါဆာ့စ်ဘက်ကပြောင်းလာတဲ့အချိန်မှာပါဝင်ကစားကွင်းရတဲ့အတိုင်းအတာတစ်ခုဒီကန့်သတ်မှုတွေရှိပေမဲ့သူပါဝင်ကွင်းရတဲ့အချိန်မှာတော့သူအမြဲတမ်းစွမ်းဆောင်ရည်ကောင်းနေဒါဒီနေ့ဘက်မှာလီဗာပူးနဲ့ယာဂန်ကလော့အတွက်တော့ဒါဒီဒီတစ်ပတ်ကံပဲဝက်ဆန်နဲ့ပရီးမီးယားလိပွဲရှိပေမဲ့လည်းဒါလွယ်လွယ်ကူကူနဲ့ပဲနော်ဝစ်ကိုအနိုင်ရဖို့ဖြစ်သွားတယ်ဒါအရန်နေကစားမတွေကလည်းလီဗာပူးရဲ့အသင်းကိုအတိုင်းအတာတစ်ခုဒီတောင့်တင်းစေလို့လီဗာပူးအတွက်ဒါနှစ်ကိုးစလုံးကိုပထမပိုင်းမှာတင်ဒါတောင်းမန်ဒီတိုက်စစ်ပိုင်းမှာကစားနေတဲ့မီနာမီနိုကပွင့်ခဲ့တာမီနာမီနိုဆိုရင်ဒီနေ့ရသည်မှာအရန်ကပဲဝင်လာပြီးတော့လီဗာပူးအတွက်ဂိုးတွေသွင်းတာလေဂိုးပေါင်းလေမနေတော့ဘူးဒါသူဟာတကယ်ကိုအရေးသွေးရှိတဲ့ကစားမတစ်ယောက်ဖြစ်သူလို့လီဗာပူးအတွက်လည်းအရေးပါတဲ့ကစားမလေးဖြစ်တယ်လီဗာပူးအနေနဲ့ဒါဒီနေ့ရသည်အတွက်မှာဒါအဓိကဆူပလာတွေကိုပြတ်မှတ်ထားတဲ့ချိန်မှာဒါယာဂန်ကလော့အတွက်တော့နောက်ထပ်ကြီးနေစရာနိုင်ပွဲတစ်ပွဲရခဲ့တာလေဖြစ်တယ်ဒါအင်ကွင်းမှာကစားလို့ Norway City ကပရီးမီးယားလိဒုံကသာကောင်းကောင်းဒုက္ခပေးတာဒီနေ့ပွဲတော့ဒါအဲ့လောက်ကြီးမဟုတ်ဘူးဒါပေမဲ့လေဂိုးမား Alisson ဘက်ကကိုတလုံးပြန်ခြေသွားတော့ Liverpool ဘက်ကကလင်းရှင်းမရတဲ့အပိုင်းကိုတော့နည်းနည်းတော့သဘောဘောသာထွက်ကောင်းထွက်သွားနိုင်တယ်ဒါဒုတိယပိုင်းမှာဆိုရင်ဒါ Sadio Mane တို့ DS တို့လူကစားမတွေဝင်လာခဲ့တယ်ဒါ Liverpool ကတော့ပွဲကို Totally Dominate လုပ်ပြီးတော့ဒါနှစ်ဂိုးပြတ်နဲ့နိုင်ပြီးတော့မှ Norway ကတစ်ဂိုးပြန်ခြေလို့ 2-1 နဲ့နိုင်သွားတယ်ဆိုတော့ Liverpool ကဒီနိုင်ပွဲနဲ့သူကနောက်ဆင့်ကိုတက်သွားပြီးတော့နောက်ဆင့်မှာဒီသူတို့အနေနဲ့ Quarter Final အဆင့်ကိုရောက်သွားပြီးတခြားပွဲမှာဆိုရင်တော့ Southampton က West Ham နဲ့ကန်ရတယ်အမှန်တမ်းပြောရင်လက်ရှိမှာဒီ Raul Hassan Hooter ရဲ့အသင်းကတတော်ကိုတည်ငြိမ်စားပြုလာပြီးခြေစွမ်းကောင်းနေယုံကြည်မှုရတယ်အခုနောက်ပိုင်းမှာ Southampton ကိုကြည့်ရတာတကယ်ကိုအားရစရာခြေစွမ်းအသင်းလိုက်စွမ်းဆောင်ရေးကောင်းတယ်ပြီးတော့မှတူးချင်းစွမ်းဆောင်ရေးကောင်းတဲ့အပြင်ဆောင်းတန်ဟာတကယ်ကိုတင်းဝက်မိတဲ့အသင်းဖြစ်တယ်။ဝက်ဆန်းဆိုတာကတကယ်ဆိုပရီးမီးယားလိမှာဒီကြီး6ကြီးကိုတော့မှ challenge လုပ်နေတဲ့အသင်းမျိုး။ဒါပေမဲ့လည်းဒီပွဲမှာလည်းဒါဆောင်းတန်ကဝက်ဆန်းကိုအသာစီးနဲ့ကစားနိုင်တယ်။သူတပြည့်ဝက်ဆန်းတင်းကဒီတစ်ပတ်မှာဒီဘယ်လိုပြောမလဲတစ်ဖက်ကလီဗာပူးနဲ့ပွဲရှိပေမဲ့လည်းသူတို့အနေနဲ့ဒါ FA Cup ကိုတော့အတိုင်းအတာတစ်ခုစီ target ထားတယ်။ဒါဒီဆောင်းတန်ကပွဲအစပိုင်းမှာ roaming ဆိုတဲ့ကစားမကဥဆောင်ကိုတွင်းတယ်။ဝက်ဆန်းဘက်ကဒုတိယပိုင်းမိနစ်60လောက်မှာ Michael Antonio ပြန်ချီတယ်။ Michael Antonio ကဒီနေ့ရသည်မှာဝက်ဆန်းရဲ့အဓိကကစားမဆိုပေမဲ့လည်းဂိုးပေါက်နည်းနည်းပျောက်နေတာတော့ကြာပြီးရ Michael Antonio ။ဆိုတော့ဒီဂိုးကသူ့အတွက်အရေးပါတယ်ဂိုးပြုမယ်ဆောင်းတန်ကထုံးစံတိုင်း69မိနစ်မှာ Jane Ward-Prowse နဲ့ပွဲပြီးကန်ဒီမှာဒါလူငယ်ကစားမလေးဒါ Amando Roya ကဂိုးသွင်းသွားတယ်ဆိုတော့ Southampton ဟာအခုကျွန်တော်တို့ကြည့်ထားတဲ့ပွဲတွေတော်တော်များများကိုကြည့်ရင်သူတို့အသင်းရဲ့ပုံစံဘာလဲဆိုတော့ Organize ဖြစ်တယ်တကယ်ကို Play Style of Style of Play ကောင်းတယ် German League တယောက်နေနဲ့ Style of Play ကောင်းတယ် Organize ဖြစ်တယ်ပြီးတော့မှသူတို့အသင်းမှာဂိုးသွင်းစွမ်းရည်ရှိတဲ့ကစားမတွေများတယ်ဥပမာပြောရင်ဗျာတိုက်စစ်ပိုင်းမှာလည်းတော်တော်လေးတောက်တင်းနေရှေးအဒန်တို့ကစားမတွေရှိတယ်အဒန်အမ်စတောင်းတို့လိုကစားမတွေရှိတယ်အဖြစ်အခုနောက်ပိုင်းဘရိုယာပေါ့ဒီကစားမတွေတော်တော်များများပါလို့တစ်ဖက်မှာကွင်းလယ်မှာရူမဲရိုတို့ဂျိန်းဝေါ်ပရော့ဖ်တို့ကစားမတွေခန်းစစ်ပိုင်းလည်းတော်တော်လေးတောက်နေဆိုတော့သူတို့အသင်းဟာတကယ်ကိုအားရစရာခြေကွမ်းရှိတဲ့အသင်းဖြစ်ပြီးတော့ဒါအခုနောက်ပိုင်းမှာဆိုရင်တော်တော်လေးကိုအသင်းကြီးတွေကဒုက္ခပေးနိုင်စွမ်းရှိတဲ့အပွဲပေါ့အသင်းပေါ့ဆိုတော့ဒါလီဗာပူးကတော့ကလော့ကသူ့လုံးသူ့လုံးပြီးတော့နိုင်ပွဲရခဲ့ပြီးတော့
ဒါ quarter final အဆင့်ကိုတက်ခဲ့ပြီးဒါ liverpool အနေနဲ့အရန်ကစားမအနေနဲ့ကစားပေမဲ့သူတို့အသင်းဟာတောင်တင်းနဲ့အသင်းတစ်သင်းဖြစ်ပြသနိုင်ခဲ့သလိုဒါနောက်ထပ် germany ဘက်ဖြစ်တဲ့ round hassen ဟိုတဲ့ရဲ့ဆောင်းကြံလဲနောက်ဆင့်တက်သွားတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒါ klopp ရဲ့ liverpool ရော round hassen ရဲ့ဆောင်းတက်မှာနောက်ဆင့်တက်သွားခဲ့ပြီးတော့ဒါ quarter final အဆင့်ကိုရောက်ရှိသွားခဲ့ဖြစ်ပါတယ်ပြည်သက်တင်နေတဲ့ဘလူးမြင်လေကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်